နောက်တစ်ခုကဘာသွားမလဲဆိုတော့ align ကိုသွားရအောင်အဲ့တော့ align မှာ align ကိုဘယ်လိုခေါ်ရလဲဆိုတော့လောလောဆယ်ဒီကောင်လေးကို ungroup လုပ်လိုက်မယ်နော် group ungroup အကုန်လုံး select မှတ်ပြီး ungroup လုပ်လိုက်တဲ့အတွက်အကုန်လုံးရှိသမျှ group တွေအကုန် ungroup ဖြစ်သွားပြီ okay align ကဘာလုပ်တာလဲဆို object တစ်ခုကနေနောက်တစ်ခုစီကိုတွားပြီး get ချင်တာမျိုးပေါ့နော်တွားပြီး alignment တွားပြီးချိန်လိုက်တဲ့သဘောအဲ့ဟာကိုဘယ်လိုလုပ်မလဲဆိုတော့သူ့မှာဒီ toolbar မှာဘယ်လိုပါလဲဆိုရင်ဒီလိုမျိုးပါလိမ့်မယ်နော် toolbar မှာဒီဟာတွေခဏလေးတော့မေးခဲ့ပြီးမှဒီမှာဆက်သွားကြည့်ရအောင် mirror ဆိုရှိရပြီးရင်ဘေးမှာ align ဆိုရှိရဆိုတော့ align နှိပ်ကြည့်အောင်အရင်ဦးဆုံးဒီမှာဘာမှ select မှတ်မထားဘဲနဲ့တွားပြီးအဲ့ align ကိုတွားနှိပ်လိုက်ရင်ဘာပြမလဲဆိုတော့ align selected အဲ့တော့ no objects are selected ဆိုပြီးရေးထားတယ်ဘာမှမမှတ်သေးဘူးဆိုတော့အဲ့တော့ဆိုတာကအရင်ဆုံး select object တစ်ခု select မှတ်ပေးရမယ်ပြီး align okay ဒီမှာကြည့်အောင်ဒီ align လေးကိုနှိပ်လိုက်တာ ਨੇ မဖြစ်သွားလဲဆိုပုံစံလေးက cursor ပုံစံလေးကပြောင်းသွားပြီနော်အဲ့တော့မနှိပ်ခင်တော့ပုံမှန်တစ်မျိုးဒါကိုနှိပ်လိုက်တာ ਨੇ ပုံစံပြောင်းသွားပြီဟုတ်ပြီကြည့်အောင် object နောက်တစ်ခုပေါ်ရောက်တာ ਨੇ cursor လေးကပုံစံပြောင်းသွားတယ်နော်ဆိုလိုတာက pick လုပ်လို့ရတယ်ဆိုတဲ့သဘောပေါ့အဲ့ဒါကိုဆိုတော့အခုဒီလက်ရှိက spear ကိုကင်ထားတယ်ဒီ unique layout လေးပေါ်လေးရောက်ရောသူကဒီပုံစံလေးပေါ်တယ်အဲ့ဒါကို unique layout လေးကို click တစ်ချက်နှိပ်လိုက်မယ်နော်ဆိုဒီမှာကြည့် click တစ်ချက်နှိပ်လိုက်တော့ရွေ့သွားပြီဒါပေမဲ့ကိုလိုချင်တဲ့ဒီပါလေ unique layout စီမရောက်သေးဘူးသူကဘယ်မှာပဲဟိုဖြစ်သွားလဲဆို wine ဝင်ယူမှာပဲ align ဖြစ်သွားတယ်နော် align ဖြစ်သွားရဲဆိုတာဒီမှာကြည့်အောင် cancel ပြန်လုပ်မယ်နော်ပြီးရင်ဒီနှစ်ခုလေးကိုပဲ select မှတ်တယ် isolate လုပ်လိုက်မယ်ရှင်းအောင်ဒီကနေ select ပြန်မှတ်ထားတယ် align နှိပ်တယ်ပြီးရင်ကိုသွားပြီးကတ်ချင်တဲ့ကောင်စီကို click ကောက်ပေးလိုက်တယ်အဲ့တော့ဒီမှာကြည့်အောင်align position က wall unit ပေါ့နော် align position မှာ x y z ဆိုပြီးဝင်ရိုး၃ခုပါမယ်အဲ့ထဲမှာဘယ်အမှန်ကြီးကဘာပဲပြထားလဲဆိုတော့လောလောဆယ်မှာ y ပဲပြတယ်ဒါဒီ y ဝင်ရိုးပေါ့အဲ့တော့ကိုယ့်အနေနဲ့ဒီကောင်တစ်ထက်သေးရောက်ချင်တယ်ဆိုရင် x y z ၃ခုလုံးလုပ်ပြီးမှရမယ်နော် x နဲ့အဲ့ဆိုရင် x ထပ်ပြီး on ကြည့်အောင် okay အဲ့ဆိုရင်ဒီမှာ unique layout စီကိုရောက်သွားပြီအဲ့မှာ z ဝင်ရိုးပါဖြစ်ချင်တယ်ဆိုရင်ဇန်ဝင်ရိုးပါနှိပ်လိုက် so ဒီလိုလှုပ်ချင်အားဖြင့်ကိုလိုချင်တဲ့အရာဝတ္ထုတွားပြီးကတ်ချင်တဲ့ target စီကိုအမြန်နီးနဲ့တိတိကျကျနဲ့တွားပြီးရွှေ့လို့ရမယ်ဟုတ်ပြီနော် so အဲ့မှာဘာပါလဲဆိုဒီမှာ minimum center pivot point နဲ့ maximum ဆိုရှိတယ်အဲ့တော့ဒီမှာပုံမှန်အဖြစ်တော့သူဒီ center ဆိုရင်ဒီဘက်ကလည်း center ထားရမယ်အဲ့တော့ဒီမှာ minimum ဒီသူ့ရဲ့အနည်းဆုံးပေါ့နော်ပြီးရင် center ကိုရောက်မယ် pivot point ဆိုတာဒီကောင်ကိုပြောတာနော်ဒီ x y z ရဲ့တီနေရာကိုပြောတာအဲ့တော့ဒီကောင်ရဲ့ x y z ရဲ့တီနေရာဒီ unique layout ရဲ့တီ x y z တီနေရာဒီနေရာဖြစ်တဲ့သူအဲ့ကိုရောက်သွားတယ်အဲ့ဒီကောင်ကိုလည်းအဲ့တော့ဒီမှာကြည့်အောင် current object ဆိုတာ select မှတ်ထားတဲ့ object ပြီးရင် targeted object ဆိုတာက unique layout ကိုပြောတာ current object ဆိုတာကspear ကိုပြောတာဟုတ်ပြီနော်အဲ့တော့နည်းနည်းအဲ့နေရာမှာခေါင်းရှုပ်သွားနိုင်တာကဘာလဲဆိုတော့ပထမဆုံး select မှတ်လိုက်တဲ့ကောင်ဒီ movement ကောင်ရွေ့မဲ့ကောင်ဘယ်ကိုရွေ့မလဲဆိုတော့ target ကညာဘက်မှာရှိတယ်ဟုတ်ပြီနော် target ဒီ destination point ပဲပေါ့နော်အဲ့တော့ destination point ကို target လို့ခေါ်ပြီးတော့ move လုပ်မဲ့ကောင်ကိုရွေ့မဲ့ကောင်ကဘယ်လိုခေါ်လဲဆိုရင် current object ခေါ်မယ်ဟုတ်ပြီနော်အဲ့တော့ဒီဟာက center လိုချင်လား pivot point လိုချင်လား maximum လိုချင်လားဒါကတော့ပုံမှန်အပြင်ဟိုလိုက်ပြီးတော့ကိုဘယ်လိုလိုချင်လဲဆိုတော့ပုံမူတည်ရေးပေးရတယ်အများအပြင်ကိုတို့ဘယ်မှာတုံးလဲဆိုရင် pivot point မှာပဲအများဆုံးတုံးတယ်တစ်ခါတလေမှာ center ဆိုတော့ထားပေးရတာရှိဟုတ်ပြီနော်ဒါလောက်ပဲအဲ့ဆိုရင်ဒီ align ပေါ့ align tools ကဒီလောက်ဆိုရင်ပုံမှန်အဖြစ်ရတတ်တယ်အဲ့ထဲမှာမှထပ်ပြီးတော့ exit ayz ဒီ sorry ဒီ x exit ဒီ exit အဲ့ဒါက local အရာပေါ့နော်ဒီမှာ local ဆိုပြီးခေါ်တယ်အဲ့ဒါကတခါတလေကိုလိုချင်တဲ့ပုံစံမရသေးဘူးဆိုရင်ထပ်ပြီးတော့ဒီကောင်လေးကိုတွားပြီးတော့လုပ်ပေးရတယ်အခုလောလောဆယ်က
spear ဖြစ်နေတဲ့သူရဲ့လုတ်တဲ့ဟာကိုဘယ်လိုလဲကောင်းကောင်းမွန်မွန်မပြပေးဘူးပေါ့နော်သူလဲနေလိမ့်မယ်အဲ့တော့ anyway အဲ့ကောင်ကိုနောက်မှတစ်ဆင့်ပြန်သွားမယ်နော်အဲ့တော့ဒီပထမတစ်ဆင့်မှာတင်အဓိက wall ပေါ့နော် align position x y z တွေများသောအားဖြင့်အမြဲတမ်းလို့ on ပေးရလိမ့်မယ်ပြီးရင် center တို့မဟုတ် pivot point မှာပဲထားရလိမ့်မယ်ပြီးရင်မလုပ်ချင်လဲဆိုတော့ apply လုပ်ချင်လို့ဒါမှမဟုတ် okay လို့အဲ့ဒါဘာကွာလဲဆို okay နှိပ်လိုက်ရင်ဒီ box ကပျောက်သွားမှာပေါ့နော်ဒီရဲ့ function ကပျောက်သွားမယ် apply နှိပ်တယ်ဆိုရင်တော့ဒီ box ကြီးကတော့မပျောက်သွားဘူးအဲ့တော့ okay နှိပ်ကြည့်အောင်နော် okay နှိပ်လိုက်တယ်ဆိုဒါဆိုရင် align ဖြစ်သွားပြီနော် pivot point ကိုစောစောကရွေးခဲ့တယ်ရွေးခဲ့တဲ့ဘာဖြစ်လဲဆိုရင် unique ARO ရဲ့ pivot point နဲ့ spear ရဲ့ pivot point ဒီတစ်ထပ်တည်းလာကြနေပြီဟုတ်ပြီနော်ဟောဒီလိုလှုပ်ခြင်းအပြင် object တွေကိုတစ်ခုနဲ့တစ်ခုတိတိကျကျနေရာတွေကိုတွားပြီးတော့ move လုပ်ပေးလို့ရမယ် okay အဲ့ဒါဆိုရင်ဆိုပါစို့ဒီ unique ARO ကိုsorry ဒီ unique ARO အကြီးပေါ့နော်အဲ့ဒါကိုဒီ spear စီရွေးချင်တယ်ဆိုရင်စောစောကနေပြန်သွားမယ်အဲ့တော့ theory ရတစ်ခုပဲ target ကိုတွားပြီး select မှတ်ဟုတ်တယ်နော် move လုပ်ရှင်တဲ့ကောင်ကိုတွားပြီးတော့ရွေးရှားခြင်းတဲ့ကောင်ကို select ရင်မှတ်ရတယ်ဒီကောင်ဒီရွေးရှားမဲ့ကောင်ဖြစ်တယ် select မှတ်တယ်ပြီးရင် align နှိပ်တယ်ပြီးရင် target ကို pick out ပေးလိုက်ဟုတ်ပြီ target စီရောက်သွားပြီဆိုရင်ကိုက xyz ပုံမှန်အဖြစ်အများနဲ့ on ရလိမ့်မယ်ပြီးရင် pivot point များသောအားဖြင့် pivot point ကိုသုံးတယ်ပြီးရင်အလုပ်ပြုလို့ဆိုတော့ okay နှိပ်လိုက်အောင်ပဲအခုတော့ပုံမှန်အဖြစ် apply ကိုတိတ်သုံးလို့မရှိဘူးဟိုပုံမှန်အဖြစ်တစ်ခါတည်းဆိုရင် okay တန်းနှိပ်လိုက်ကြတာများပါတယ်နော် okay အဲ့ဒါဆိုရင်ဒါက object တစ်ခုကနေတစ်ခုကိုတွားလုပ်ချင်တာဆိုရင်ဘယ်လိုခေါ်လဲဆို align ကိုမှတိတိကျကျနဲ့ပေါ့နော် x j y နေဘာညာရွေးပြီးလုပ်ရတယ်အဲ့ဒါဆိုရင်သူ့ရဲ့ shortcut ပါတယ်နော်သူ့ရဲ့ shortcut ကဘာလဲဆိုတော့ဟိုကြည့်အောင်ဒီမှာကြည့်အဲ့ဒါ shortcut သုံးလိုက်တာဒီကောင်လေးကိုသွားမသုံးတော့ပဲဟုတ်ပြီနော်အဲ့တော့ shortcut နောက်တစ်ခုမှတ်ဖို့လိုအပ်လာလိမ့်မယ်အဲ့ဒါဘာလဲဆိုတော့ alter နဲ့ a နဲ့နော် alter a ဒီဟောပေါ့ align selection ပေါ့နော်ဒါမှမဟုတ်ရင်လည်းဘယ်လိုခေါ်လဲဆိုသူ့ကို normal align လို့ခေါ်တယ် normal align ဆိုပုံမှန် align ပေါ့နော်အဲ့ဒါမျိုးခေါ်တယ်အဲ့တော့ alter နဲ့ a နှိပ်လိုက်တယ်ပြီးရင် target ကို pick out ပေးလိုက်တယ်အဲ့ဆိုရင်စောစောက function ပြန်ရပြီနော် xyz ခေါ်ပြီးရင် pivot point ပြီးရင် okay နှိပ်လိုက် okay ဒါက xyz တွေ pivot point တွေရွေးချင်လို့ဒီ alter a ဆိုတော့ you normal align နဲ့လုပ်တာအဲ့တော့ align မှာနောက်တစ်ခုရှိသေးတယ်နောက်တစ်ခုကဘာလဲဆို quick align လို့ခေါ်တယ်အဲ့တော့နှစ်မျိုးရှိရပါတော့ပထမတစ် align က normal align ဒီခုနလို xyz တန်မိုးတွေကိုဘယ်နေရာကိုရွှေ့မလဲ center မှာရွှေ့မှာလား pivot point မှာရွှေ့မှာလားဆိုတဲ့ဟာလေးတွေကို specifically ရွေးလို့ရတယ်အဲ့တော့နောက်တစ်ခုကဘာလဲဆို quick align သူက xyz တွေပါရွေးပေးစရာမလိုတော့ဘဲနဲ့ဘတ်ဆိုပြီးသွားပြီးတော့ချက်ချင်းပေါ့နော်သွားပြီးတော့ align ကတ်သွားတယ်အဲ့ဟာ align တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့သူ့ကိုတော့အခုတော့ဒီမှာဒီကနေသွားပြီးလုပ်နေရတဲ့စာရင်ဘယ်လိုလုပ်လဲဆိုဒီမှာ shift နဲ့ a နဲ့သူ့ရဲ့ shortcut ကိုသုံးလိုက်တယ်ဒီမှာကြည့် shortcut မနှိပ်ခင်အဲ့ function မနှိပ်ခင်တော့ mouse cursor ဒီ arrow ပဲပြနေတယ် shift နဲ့ a နဲ့လည်းနှိပ်လိုက်တဲ့အခါကျတော့ဘာဖြစ်သွားလဲဒီလျှက်စီးလို့ shape လေးပေါ်လာတယ်ပြီးရင်အဲ့ပုံစံမျိုးလေးပေါ့နော်ဒါဒီ quick align icon ပေါ့အဲ့တော့ quick align shift a နှိပ်လိုက်တယ်ပြီးရင်ကိုရွေးချင်တဲ့ကောင်စီကို target နော် target ကို pick out ပေးလိုက်အဲ့ဒါဆိုရင်သူဒီရောက်သွားလိမ့်မယ်ဒါပေမဲ့သူရောက်သွားတာ pivot point မှာရောက်သလား center မှာရောက်သလားဆိုတာတွေသူကပုံမှန်အားဖြင့်ရွေးလို့မရဘူးဒါပေမဲ့သူ့ရဲ့ default အနေနဲ့ကတော့သူကဒီ pivot point ကိုပဲရွေးတယ်ဟုတ်ပြီနော်အဲ့တော့ pivot point ရှိတဲ့နေရာကိုသွားပြီးတော့အမြန်သွားပြီးကတ်တယ်ပေါ့နော်အဲ့တော့အဲ့လိုလုပ်ပေးခြင်းအပြင်အခုတို့က object တစ်ခုကိုအမြန်ဆန်ရွှေ့လိုက်လို့ရတယ်အဲ့တော့အဲ့နှစ်ခုထဲမှာဘယ်ဟာကိုအများဆုံးသုံးလဲဆိုရင် quick align ကိုအများဆုံးသုံးတယ်အဲ့တော့ shift a ကိုအများဆုံးသုံးတယ်အခုမှဒီ unique ကိုဒီကောင်ကြီးရွှေ့ခြင်းနဲ့ဆိုရင် shift a နှိပ်လိုက်တယ်ပြီးရင်ဒီကောင်လာလိုက်ဒီကို target ကိုသွားပြီးပို့လိုက်တယ်ဒီကောင်ကိုထပ်ပြီးဒီနေရာကို move လုပ်ခြင်းနဲ့ဆိုရင် shift a ထပ်နှိပ်တယ်ပြီးကိုလာလိုက်တယ်အဲ့ဒါလှုပ်ခြင်းအပြင်ဒီလို move တွေသွားပြီးတော့
align ကြိုက်ရလားမကြိုက်ဘူးလားဘာညာတွေတွားပြီးတော့ဟိုဆိုရင်အများကြီးရွှေ့နေစရာမလိုတော့ဘဲနဲ့ shift A နှိပ်လိုက်တာနဲ့တခါတည်း definition ရနိုင်တယ်ဟုတ်ပြီနော်အဲ့တော့ဒီကောင်ဒီလည်းမဖြစ်မနေသိထားရမယ်အထဲမှာပါလာလိမ့်မယ် okay ဒါဆိုရင် align ကခုမှ2ခုပဲပြောရသေးတယ်ခုမှ align ကဘယ်နှခုပါလဲဆိုတော့ကြည့်အောင်နော်ဒီကောင်လေးကို button လေးကို3 second လောက်နှိပ်ထားလိုက်တယ်နှိပ်ထားလိုက်ဒီမှာပါလာလိမ့်မယ်နော်ဒီမှာတော့ဘာပါလဲဆို align ပါမယ်ပြီးရင်ဒီမှာနောက်တစ်ခုကပါလဲဆိုတော့ quick align ဆိုတာပါပဲเนาะ quick align ဆိုတာစောစောကပြောတဲ့ကောင်နောက်ထပ်ဘာရှိသေးလဲဆိုတော့ကြည့်အောင်ဒီမှာ normal align เนาะ normal align ရှိမယ်ပြီးရင်နောက်ထပ်ဘာပါမလဲဆိုရင်ဒီမှာစက်လုံးလေးနဲ့ပြတာက place highlight ဆိုတာရှိမယ်နောက်တစ်ခုကဘာပါမလဲဆိုရင် align camera ဆိုတာရှိမယ်ပြီးရင်နောက်ထပ်တစ်ခုကဘာလဲဆိုတော့ align to view เนาะ align to view အဲ့ဒါမျိုးတွေအများကြီး align ပေါင်းမျိုးစုံရှိတယ်အဲ့တော့အဲ့ထဲမှာအခုလို့အများဆုံးသုံးတာဆိုလို့ပုံမှန်ပထမဆုံးတစ်ခါသုံးလိုက်တဲ့ဒီ align ပေါ့နော်ရိုးရိုး align အဲ့ဒါပြီးရင် quick align အဲ့နှစ်ခုကိုပဲသုံးတယ် shortcut နဲ့ပဲသုံးလိုက်တဲ့ alter A ဒီရိုးရိုး normal ရိုးရိုး align ပေါ့နော် align ပြီးရင် shift A ဒီ quick align နော် so အဲ့နှစ်ခုပဲအခုလို့အများဆုံးသုံးလေးရှိတယ်နောက်ပြီးတော့ကျန်တဲ့ဟာတွေက for now just ignore first ပေါ့နော်မတုံးအခုဆိုရင်မတုံးတဲ့လောက်ကိုရှားတယ်တခုပဲတစ်ခါလေးမှဗာလေးသုံးမှုရှိလဲဆိုရင်တော့ဒါကလည်းတိတ်ဟိုလိုပြောရမလဲအများကြီးမသုံးပါဘူးတိုးတော့တိထားဖို့ကပါလဲဆိုတော့တရားမှာ align to view ပေါ့နော်အဲ့တော့ကိုယ့်ရဲ့မျက်လုံးနဲ့ခုလက်ရှိဒီ view ပေါ်ကိုကြည့်နေတဲ့ဟာနဲ့ align ဖြစ်ချင်တာမျိုးပေါ့နော်အဲ့ဒါမျိုးဆိုရင်သူ့ဒီဟာလေးကိုတွားပြီးတော့သုံးပေးလို့ရတယ်နော်အဲ့တော့ဒါမဲ့အခုဒီမှာဒီကောင်ကို just ignore ပါနော်ခုန align နှမျိုးကိုသိထားပြီဆိုရင် align ကအလုပ်တော်ဖြစ်နေပြီ okay အဲ့ဒါဆိုရင် align ကိုဒီလောက်မှပဲရက်မယ်နော်